မင်္ဂလာပါရှင်ဆရာကြီးမင်းသင်္ခါရေးသားသောမနုမယမြတ်တလေးစာအုပ်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်အပိုင်းဆက်အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်မင်းသင်္ခါမနုမယမြတ်တလေးဥရွှေရိုးသို့မဟုတ်ဂနန်းပေတင်ဆရာနဲ့စတင်တည်ကြွခြင်းကျွန်ုပ်မောင်သက်ပြင်းသည်ခုနှစ်တန်းအစိုးရစစ်ကိုဖြေဆိုပြီးနောက်ကျွန်ုပ်ဤဇာတိချက်ကြွေဖြစ်သောတာယာကုန်းရွာကလေးကိုပြန်ခဲ့ရလေ။ရွာသို့ရောက်ပြီးတပတ်အတွင်း၌ပင်ကျွန်ုပ်ဤဖခင်သည်ကျွန်ုပ်အားငါသားကကိုရင်တောင်မစည်းရသေးဘူးလူကောင်ကထွားနေပြီ။ဒီတော့ရှင်ဒီပါတွေကြီးကြီးကျယ်ကျယ်လုံနေရင်ကြာနေဦးမေ။ဆရာတို့ကြောင်းမှသွားပြီးအမြန်ဆုံးသင်္ကန်းစီးပေးတာကောင်းမေဟုဆိုကာကျွန်ုပ်အားတာယာကုန်းရွာဤရွာဦးချောင်းဖြစ်သောဆရာတို့ဥပညာဒီပါဤကျောင်း၌ကိုရင်ဝိခဲ့လေ၏ဆရာတို့ကြီးသည်ကျွန်ုပ်အားတပ်ပြင်းကလောကရကျောင်းနေတာဆိုတော့ဘီးတကက်စာပေတွေသိမှုမလို့ဘူးကိုရင်ဝိတာကလည်းရက်ပိုင်းလောက်ပဲဝိမှာဆိုတော့သိမနေနဲ့တော့ပတိပဲကောင်းကောင်းစိတ်ဟုဆိုလေသဖြင့်ကျွန်ုပ်သည်တခြားသောကိုရင်များကဲ့သို့စာတက်စာအံမပြုတ်ရပဲတက်တာခွင့်ရခဲ့လေတော့၏ကျွန်ုပ်ကိုရင်ဝတ်ပြီးတပတ်ကြာသောအခါ၌ကျွန်ုပ်တို့၏စိတ်တုခကြောင်းကိုအသက်30ကျော်ကျော်အရွယ်ခန့်ရှိသောလူကြီးတယောက်ရောက်ရှိလာလေ၏ထိုလူကြီးအမည်မှာဥရွှေရိုးဟု၍ဖြစ်လေသည်၎င်းဥရွှေရိုးသည်ကျွန်ုပ်တို့၏ဆရာတို့ကြီးနှင့်လွင်စွာမှရင်းနှီးပါသည်ဆရာတို့ကြီးသည်၎င်းဥရွှေရိုးအားတွေ့လျင်တွေ့ချင်းတကားရွှေရိုးတို့များမကြခင်ပြန်လာခဲ့မေဆိုပြီးပြောသွားတာတမိုးကုံမှပဲရောက်တော့တာပဲဟုမိန်းတော်မူလိုက်ရာဥရွှေရိုးကတပည့်တော်မကလူမှုရေးကများတယ်ဖေရကိစ္စများများလူတို့ပေါင်းဆိုတဲ့အတိုင်းပဲကိစ္စတွေကအများကြီးပဲဖေရဒါကြောင့်မရောက်ဖြစ်တာပါအခုလိုဂတိပြတ်တာကိုလည်းအရှင်မယားခွတ်လွတ်ဖို့တပည့်တော်တောင်းပန်ပါတယ်ဖေရပြီးတော့တပည့်တော်ကခွနဲ့ကနန်းသမားဆိုတော့အငိမ့်နေရတယ်မရှိပါဘူးဖေယခကြီးကလည်းတဲပြီးများတာကိုဟုရှောက်ထားလေရင်ဆရာတော်ကြီးကဟေးတကားရွှေရိုးခွနဲ့ကနန်းသမားဆိုတာဘာကိုပြောတာတုံးဟုပြန်၍မေးတော်မူလေ၏တလူပါဖေယမြန်မာလူတက်ဂရိတ်ကိုအင်္ဂလိပ်တက်ဂရိတ်နဲ့တိုက်ဆိုင်ပြီးကြည့်တဲ့အခါမှာအင်္ဂလိပ်ရှက်လာဖြစ်သွားတာပေါ့ဖေယတပည့်တို့ရဲ့အင်္ဂလိပ်မွေးတက်ဂရိတ်ဟာ1918ခုမတ်လ9ရက်ပါဖေယားဒါကြောင့်ရက်ကိုအကြောင်းပြုပြီးခွနဲ့ကနန်းသမားလို့ခေါ်ပါတယ်ဖေယားဟုဥရွှေရိုးကရှောက်ထားလိုက်ရင်ဆရာတော်ကြီးကအင်္ဂလိပ်9ရက်မှာမွေးတယ်ပေါ့ကွယ်ဒီလိုမွေးတာနဲ့ပဲခကြီးကမြားရရိုးလက်လားတကားရွှေရိုးရဲ့ဟုမေးတော်မူပြန်လေ၏ထိုအခါဥရွှေရိုးကအင်္ဂလိပ်မွေးရက်မှာကခုနှစ်ရက်မှာမွေးတဲ့သူ16ရက်မှာမွေးတဲ့သူ25ရက်မှာမွေးတဲ့သူသူတို့အားလုံးဟာခုနှစ်ကနန်းသမားတွေကြီးပါပဲဒီလူတွေဟာအိမ်ကိုတိတ်ပြီးတော့မကတ်ဘူးဖေယျတိတ်ပြီးတော့လမ်းများတဲ့လူတွေဖြစ်ပါတယ်ဟုပြောလိုက်လေရာဆရာတို့ကြီးကဂိုင်းငါကဘာကနန်းသမားလဲဟုမေးတော်မူပြန်ရာဥရွှေရိုးသည်သူဤလွယ်အိတ်တွင်၌ပါသောနှစ်တရာပြက်ကရင်စာအုပ်ကိုထုတ်၍ဆရာတို့ကြီးဤမြမတက်ဂရိတ်ကိုမေးမြန်းပြီးလျင်တိုက်ဆိုင်ရှာဖွေလေ၏ထို့သို့ရှာဖွေပြီးနောက်အရှင်ဘုရားဟာမြမတက်ဂရိတ်1256ခုနယုံလပြည့်ကျော်၄ရက်နေ့ကြာသာပတိနေ့မှာဖွားမြင်တော်မူပါれဒါမှမဟုတ်အင်္ဂလိပ်တက်ဂရိတ်ပေါ်ဖျားအဲ့ဒါနဲ့တိုက်ဆိုင်ကြည့်တဲ့အခါမှာတော့အရှင်ဘုရားရဲ့တက်ဂရိတ်ဟာ1894ခုဇွန်လ22ရက်ဖြစ်ပါတယ်ဖေယား။ဒါကြောင့်အရှင်ဘုရားရဲ့မွေးရက်ကိုအကြောင်းပြုပြီးအရှင်ဘုရားကိုသုံးကနန်းသမားလို့ခေါ်ပါတယ်ဖေယားဟုရှောက်ထားလိုက်လျင်ဆရာတော်ကြီးကအင်းဟုတ်ပြီ။အဲ့လိုသုံးကနန်းသမားဖြစ်တော့ကိုဘာဖြစ်တဲ့တုံးဟုမေးလိုက်လေရာဥရွှေရိုးကဒါလို့ရှိပါတယ်ဖေယား။သုံးကနန်းတွေဟာရည်ရွယ်ချက်ကြီးမာပြီးခိုင်ခန့်ပါတယ်လူအများပေါ်ဩစာလွှမ်းမိုးနိုင်အောင်ကြိုးစားထားသူလည်းဖြစ်တတ်ပါတယ်မိမိကိုယ်တိုင်ငယ်သားဖြစ်တဲ့အခါမှာလူကြီးရဲ့စကားကိုအတိအကျနားထောင်ပြီး
မိမိကိုယ်တိုင်လူကြီးဖြစ်တဲ့အခါမှာလဲမိမိရဲ့စကားကိုအတိအကျလိုက်နာနိုင်မှကြိုက်တတ်ပါတယ်ဖေယဘယ်ကိစ္စမဆိုတိတိကျကျလုံတတ်တဲ့အတွက်မလိုအပ်တဲ့ရန်သူတွေပေါ်ပါတယ်ဖေယဟုရှောက်ထားလိုက်လျင်ဟာတကားရွှေရိုးရနေဟာကတဲပြီးမှန်ပါလားငါမှနေရင်ထိုင်ရင်ရွာတိုက်ကဇေဒီပြင်းတဲ့ကိစ္စနဲ့ပတ်သက်ပြီးရန်သူတွေကများနေပြီကွဘာပဲဖြစ်ဖြစ်လေငါကဖေယစကားကလွဲပြီးဘယ်သူစကားမှနားမထောင်နိုင်ဘူးဟဲ့။မှန်ပါဗျာ။သုံးကနန်းသမားတွေဟာမာနကြီးတတ်ပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့သူတို့ဟာအမှန်ဘက်ကရက်တည်တဲ့အတွက်အောင်မြင်သွားတာကြီးပါပဲ။ပြီးတော့ဒီနှစ်ဟာခရစ်နှစ်1944ဖြစ်ပါတယ်ဖရားဟုရှောက်ထားလိုက်လေတော့ဆရာတော်ကြီးက1944ခုဖြစ်တော့ကိုဘာဖြစ်တဲ့တုန်းတကားရွှေရိုးရဟုပြန်၍မေးတော်မူလေ၏။ထိုအခါဦးရွှေရိုးက1944ဆိုတဲ့ကနန်းသုံးလုံးကိုပေါင်းလိုက်ရင်ကိုးကနန်းရပါတယ်ဖျားဟုရှောက်ထားလေလျင်ဆရာတော်ကြီးက18ပဲရပါတယ်ကွာဟုမိန်တော်မူပြန်လေ၏ပြန်ပါတယ်ဖျားအဲ့ဒီ18ကိုဒီတိုင်းမထားပဲ1နဲ့8ကိုပြန်ပေါင်းရင်ကိုးပဲရပါတယ်ဖျားဒါကြောင့်ဒီနှစ်ကိုကိုးကနန်းနှစ်လို့ခေါ်ပါတယ်ဟုရှောက်ထားလေ၏ဆရာတော်ကြီးသည်ဦးရွှေရိုးဤမျက်နာကိုသေချာစွာကြည့်ပြီးနာကိုကနန်းဖြစ်တော့ကိုဘာဖြစ်တဲ့တုံးတကားရွှေရိုးရဲ့ဟုမေးတော်မူပြန်ရာဦးရွှေရိုးကသုံးကနန်းသမားတွေဟာကိုကနန်းနှစ်မှာကောင်းကျိုးပေးပါတယ်ဒါပေမဲ့ကိုနဲ့သုံးပေါင်းရင်7နှစ်ဖြစ်တယ်မဟုတ်လားဖေယဒါကြောင့်ဘာတွေကိုပဲလှုပ်လှုပ်အလွဲလွဲအချိုချိုနဲ့စောက်ထိုးမိုးမြိုတွေဖြစ်တတ်ပါတယ်ဥပမာကိုကဒီနေရာမှာလုံမယ်လို့ရည်ရွယ်ထားတဲ့ကိစ္စဒီနေရာမှာမဖြစ်ပဲတခြားနေရာမှာသွားဖြစ်တတ်ပါတယ်ကိုကလုံးချင်တာကတစ်မျိုးတကယ်ဖြစ်လာတော့တစ်မျိုးဆိုသလိုဖြစ်တတ်ပါတယ်ဖရာဟုရှောက်ထားလိုက်လျာဆရာတို့ကြီးဤမျက်နာသည်ဝင်းပ၍သွားလေထို့နောက်ဆရာတို့ကြီးကဟေ့တကားရွှေရိုးရဲ့နေ့အင်္ဂလိပ်ကနန်းမီရင်ဆိုတာကလည်းမှန်လားကြီးလားငါကဒီနှစ်ဒီမှာကတိန်ခင်းမယ်လို့စဉ်းစားထားတာကို့မူဘက်ကတကားတွေကလည်းကျောင်းကိုလည်းအပ်တယ်သူတို့အပ်တဲ့ကျောင်းမှာလည်းကတိန်ခင်းမရမယ်ဆိုပြီးပူဇော်လို့ဟိုမှာသွားလို့ရမဟဲ့တဲလေးမှန်တာပဲကိုကဲစွန်းစားကျောင်းကဦးစင်ဒီလောက်မှန်တဲ့ဘီဒင်ဆရာကိုထညက်ဖြူဆုပ်ကလေးရင်းနှွေးချမ်းကလေးရှိမြင့်မအောင်ကွဲဟုပြောလိုက်လေသဖြင့်အနည်းတွင်ပါဇက်အဟောင်းသားဖြင့်ငင်းနေသောစွန်းစားကျောင်းဦးစင်လေးဟေ့ကိုရင်တို့ကပ်မိရတို့ရင်းနှွေးချမ်းထဲ့စမ်းကြက်တရေခန်းလေးကဖန်ပလင်းလေးမှာထညက်ဖြူဆုပ်တွေရှိတယ်ဗကံပြားနဲ့ထဲ့လာလက်တော့ပွားလေးပလာပါစေဟုအမိန်ပေးလိုက်လျာကပ်မိရဦးလာပါနဲ့ကျွန်ုပ်တို့ကိုရင်သုံးဦးသည်ပြာယာခတ်သွားရလေတော့ဤဆရာတို့ကြီးသည်ဦးရွှေရိုးဤဘေးဒင်ကိုလွန်စွာသဘောကျလေဤစွန်းစားကြောင့်ဦးစင်းကမူအင်္ဂလိပ်တွေဟာမိစ္ဆာဒိဋ္ဌိတွေသာဆိုရတယ်။ဒင်းတို့ဗီဒင်ကတော့မဆိုးပါဘူး။အတော့ကိုမှန်တာပဲဟုပြောလိုက်လေရာဆရာတော်ကဒီလိုရှိတယ်။မိစ္ဆာဒိဋ္ဌိဆိုတာဟာဖျားတရားတိုင်ကနဲ့ပတ်သက်တဲ့အယူဆမှမိစ္ဆာဒိဋ္ဌိဖြစ်တာကိုကွ။ကျန်တဲ့လောကီတက်တွေမှာစွန့်ကြပေးမပေါ့။ကောင်းကင်မှာပြန်တဲ့လေမြန်ကြီးတွေဘယ်သူလောက်တာလဲ။အဲ့ဒီမိစ္ဆာဒိဋ္ဌိတွေလောက်ကြတာပဲမဟုတ်လား။မီးရထားကြီးတွေဘယ်သူလောက်တလဲအဲ့ဒီမိစ္ဆာဒိဋ္ဌိတွေပဲလောက်ကြတာမဟုတ်လားမီးသင်္ဘောကြီးတွေရောကွယ်သူတို့ပဲလောက်ကြတာမဟုတ်လားဟုမိန်တော်မူလေဤကျွန်ုပ်ဒီဆရာတော်ကြီးဤစကားကိုလွန်စွာသဘောကျလေဤအတော့ကိုကောင်းတဲ့စကားပဲဟုကျွန်ုပ်ဒီစိတ်နှိတ်ထင်မှန်မိလေသည်ဆရာတော်ကြီးကကောင်းတာတွေ့လျင်တာတို့ခေါ်ရမည်ဟုမှားထားလေဤတို့ရာတွင်ဆရာတော်ကြီးကိုကိုရင်ကတာထုကိုကောင်းမကောင်းမဆုံးဖြတ်တက်လေသဖြင့်ညင်၍သာနေလိုက်ရလေ။ဦးရွှေရိုးသည်ကျောင်းတွင်ရှိသောဦးစင်းများအားတနေကုန်တွက်ပင်းနေလေ၏။စွန်းစားကျောင်းပုံးကြီးသည်လေကနန်းသမားဖြစ်သည်ဟုဆိုလေသည်။တိုက်အုပ်ကိုရောမှာ6ကနန်းသမားဖြစ်သည်ဟုဆိုသည်။ကိုရင်ကြီးပန်တိတမှာ9ကနန်းသမားဖြစ်သည်ဟုဆိုသည်။ကျွန်ုပ်တို့စိတ်တုခကြောင်းမှာသုံးကနန်းရသည်ဟုဆိုသည်ကျွန်ုပ်တို့ဤတာယာကုန်းရွာမှာ
လေးကနန်းရသည်ဟုဆိုလေသည်၎င်းဥရွှေရုတ်သည်ညပိုင်းကိုရောက်လာသောအခါစွန်းစားကျောင်း၌အရာလေသည်ကျွန်ုပ်မှလည်းစွန်းစားကျောင်းတွင်အရာသူဖြစ်လေသည်ထို့ကြောင့်ကျွန်ုပ်သည်ဥရွှေရုတ်နှင့်အေးအေးဆေးဆေးစကားပြောခွင့်ရလေ၏ထို့ကြောင့်ကျွန်ုပ်ကဒီမှာတကားကြီးကိုရင်ကဘာကနန်းရတယ်လေဟုမေးလိုက်လေရဥရွှေရုတ်ကမွေးတက်ကလေးကိုပြောလေကိုရင်ဒီမှာနှစ်တရာပြက်ကလေးရှိတယ်အင်္ဂလိပ်သက်ကလေးခုနှစ်ကိုရှာကြည့်မယ်ပြီးရင်ဘာကနန်းလေးပြောမယ်ဟုပြန်၍ပြောလေ၏ထို့ကြောင့်ကျွန်ုပ်ကဒီလိုတကားကြီးရဲ့ကိုရင်ရဲ့မွေးသက်ကလေးဟာ1993ခုဒုတိယဝါဆိုလပြည့်စုံ10ရက်ဟုပြောလိုက်လေရင်ဥရွှေရိုးသည်သူ၏လွယ်အိုက်တွင်မှနှစ်တရာပြက်ကလေးကိုထုတ်၍ကျွန်ုပ်၏မွေးသက်ကလေးကိုရှာလေသည်ထို့သို့ရှာပြီးတော့နောက်ကိုရင်တေးသေးကြကြမှတ်ထားနော်ကိုရင်ရဲ့အင်္ဂလိပ်သက်ကလေးဟာ1932ခုဩဂတ်6ရက်နေ့စနေနေ့ဖြစ်တယ်ဒါကြောင့်ကိုရင်ကိုရှစ်ကနန်းသမားလို့ခေါ်တယ်ပြောလေထိုအခါကျွန်ုပ်ကရှစ်ကနန်းသမားဖြစ်တော့ကိုဘာဖြစ်တဲ့တုံးတကဥရွှေရိုးရဲ့ဟုမေးလေရဥရွှေရိုးကကိုရင်မွေကဘယ်လိုခေါ်တဲ့တုံးဟုပြန်၍မေးလေနန္ဒီယာလို့ခေါ်တယ်ဒါပေမဲ့ဒီเจ้าမာကကြုတ်ကိုဘသူမှနန္ဒီယလို့မခေါ်ပါဘူးလူနာမေကတက်ပြင်းဆိုတော့ကိုရင်တက်ပြင်းလို့ပဲခေါ်ကြပါတယ်ကြုတ်ကိုရင်ဝတ်တာကလည်းတပတ်ပဲရှိသေးတယ်ចောင်းပြန်ဖွင့်ရင်တော့ပြန်ပြီးတော့ထွက်มาပါဟုကျွန်ုပ်ကပြောလိုက်လေရာဥရွှေရုကဩကိုရင်ကမြို့เจ้าမာနေသလားဘယ်နှတန်းရောက်ပြီလဲဟုမေးလေကြုတ်ခုနှစ်တန်းဖြည့်ထားခဲ့တယ်ဟုကျွန်ုပ်ကပြန်၍ဖြည့်လေဒီနှစ်ဟာ1944ခုဖြစ်တယ်။ကိုရင်တက်ပြင်းရင်1944ခုဆိုတော့အားလုံးပေါင်းလိုက်ရင်ကိုကနန်းရတယ်။ရှစ်ကနန်းသမားတွေဟာကိုကနန်းခုနှစ်မှာဒုက္ခတွေ့ရတတ်တယ်။ရှစ်ကနန်းဟာအခုကြုတ်ပြိုးတဲ့အင်္ဂလိပ်ကနန်းပေတမှာအကောင်းယူဆလို့မရဘူး။သူ့ရဲ့နမိတ်ပုံဟာကေတရာစာချင်းတင့်မင်းရဲ့ပါဇက်ကိုမိမတယောက်ကဖန်စီချုံနှောင်ထားတဲ့ပုံဖြစ်တယ်။ချင်းတင့်ကြီးဟာလုံးဝကိုမလုံနိုင်တဲ့သဘောကိုဖော်ပြနေတယ်ဟုပြောပြီးလျင်ဥရွှေရုတ်သည်အနီးတွင်ချထားသောဂိုရင်ဂျီဆေးပြင်းလိုက်တလိုက်ကိုမင်းညီဖြာနေလို့ဤထို့ကြောင့်ကျွန်ုပ်ကတကားရွှေရုတ်ရဲ့ဒီနှစ်မှာကျုပ်ကဘယ်လိုဖြစ်မှာတော့ဘယ်လိုဒုက္ခမျိုးတွေကြုံရမှာတော့ဟုအလို့တကြီးမင်းလေထို့အခါဥရွှေရုတ်ကဒီမှာကိုရင်တက်ပြီတေးသေးချာချာနားထောင်ဒီနှစ်မှာကိုရင်တို့မိသားစုတွေကိုဒုက္ခတစ်ခုရောက်လာလိမ့်မယ်ကိုရင်ဘဝဟာတုံ့လောက်ဖွယ်အပြောင်းလေးနဲ့တွေ့ကြုံရလိမ့်မယ်ကိုရင်တက်ပြင်းရဲ့မျောလင်းချက်တွေဒီနှစ်မှာပြည့်စည်သွားလိမ့်မယ်ဟုပြောလိုက်လေထို့အခါကျွန်ုပ်ကဒကာဥရွှေရိုးရေခမည်းဟာကကြောက်စရာကြီးပါလားဟုပြန်၍ပြောလေထို့နောက်ကျွန်ုပ်လည်းဆဲ၍မမေးတော့ဘဲအိယာတဲကိုပင်ခဲ့လေ။ဥရွှေရိုးကြီးကမူစာအုပ်တအုပ်နဲ့မိသူ၏အကြောင်းကိုတွက်ချက်နေသည်မသိတွက်ချက်နေတော့၏။ကျွန်ုပ်ကအိမ်မိုကျသွားပြီဖြစ်သည်။ကျွန်ုပ်နား၌ကိုရင်သက်ပြင်းကိုရင်သက်ပြင်းဟုခေါ်တန်ကိုကြားနေရသည်။သို့သောကျွန်ုပ်သည်အိယာမှမထားဖြစ်ပါ။တစုံတစ်ယောက်ကကျွန်ုပ်၏တင်မကိုဖုံးကနေကန်လိုက်မှပင်ကျွန်ုပ်ကလန့်၍ထားထိုင်လေ၏။ထို့နောက်ကျွန်ုပ်လည်းကျုံတိကြောင်ငန်းနဲ့ကြိလိုက်လေရာကျွန်ုပ်အားကန်သူမှာစွန်းစားချောင်းပုံကြီးဖြစ်မှန်သိရလေတော့၏တက်ပြင်းတို့မှအိတ်လိုက်တာမှကလတိကလမိုးနှိုးလို့ဘူးမရဘူးချက်ထောက်တဲ့ကံမှပဲနှိုးလို့တယ်ထထဟိုမှာနင့်အမေနင့်ကိုလာခေါ်နေပြီနင့်အဖေပိုးထိလို့တဲ့လိုက်သွားလိုက်သွားဟုပြောသဖြင့်ကျွန်ုပ်လည်းပြာရင်ပြာရာထရလေ၏ဥရွှေရို့မှကျွန်ုပ်အားကရုဏာတက်သောမျက်လုံးများဖြင့်ကြည့်၍နေလေ၏ထို့နောက်ကိုရင်သက်ပြင်းဒီမှာကြည့်စမ်းဟုဆိုကတိုင်တွင်ချိန်ထားသောပြက်ကလေးကိုပြလေ၏ထို့ကြောင့်ကျွန်ုပ်သည်ထိုနှစ်ပြက်ကလေးကိုကြည့်လိုက်လျာ1944ခုဇလိုင်လ10ရက်စနေနေ့ဖြစ်ကြောင်းကိုတွေ့မြင်ရလေ၏ထို့ကဥရွှေရိုးကကိုရင်သက်ပြင်းအင်္ဂလိပ်10ရက်နေ့စနေနေ့နော်ရှိကနန်းဟာစပြီးတော့ဒုက္ခပေးပြီးဟုညင်ညူလိုက်လေ၏။ဒ
ကျွန်ုပ်သည်အမေနှင့်လိုက်သွား၏အိမ်ကိုလျှောက်လျင်မွေးစရာတူသည်မန်းမောက်၍အဖွက်မန်းမောက်ကအဖေအားမွေးစိတ်ချပေးနေသည်ကိုတွေ့ရလေ၏သို့သောအဖေသည်လုံးဝသတိမရတော့ပေစိန်ကဥညိုကအဖေကိုလှေးဖို့တင်၍မြို့ဈေးရုံကိုခေါ်သွားရန်ပြင်ဆင်နေလေသည်ထိုချိန်၌မှပင်ကျွန်ုပ်တို့ရွာမှဘိန်းတို့ဆရာကြီးဆရာညံရောက်လာပြီးလျင်ဟဲ့မောင်ညိုဆေးရုံကိုပို့မနေနဲ့တော့ဒီမှာငမြကြီးကအသက်မရှိတော့ဘူးကွာဟုပြောလိုက်သည့်အချိန်၌အမေသည်အမလေးဟုအော်ကားရှုံးဝဲရှာ၍ငိုလေတော့၏ကျွန်ုပ်သည်အံကိုတင်းထား၏တို့ရတွင်ကျွန်ုပ်၏ဘာပြင်ဖို့ကိုမြင့်ရည်များကစီးကြနေပြီဖြစ်သည်ထို့နောက်တွင်ကကျွန်ုပ်၏အဖေအတုပကိုတောတလေထုံးစံအတိုင်းစီမံဆောင်ရွက်ကြလေ၏ရက်လေသောအခါအမေသည်ကျွန်ုပ်အားခေါ်ယူ၍ဒီမှာကိုရင်တကာမကြီးပြောတာတည်တည်ကြကြနားထောင်တော့ကိုရင်အဖေတကာကြီးမရှိရင်တကာမကြီးဟာဒီရွာမှာတယောက်တည်းနေလို့မဖြစ်ဘူးဟောဒီအိမ်ဝိုင်းကလေးရောလေကလေးတွေနွားကလေးတွေရောအကုန်ကိုရောင်းပြီးဇကိုင်းကကိုရင်ကြီးတို့စီကိုလိုက်သွားပြီးသူ့လိုပဲတိလရှင်ဝတ်တော့မေကိုရင်လေဆရာတို့ကျောင်းမှာကိုရင်အဖြစ်နဲ့နေခဲ့ပြီတော့တကာမကြီးလည်းကိုရင်ကိုမြို့မှာကြောင်းဆက်ပြီးမထားနိုင်တော့ဘူးကိုရင်ဖေတကားကြီးရှိတုန်းကတော့သူကလောက်နိုင်ကင်နိုင်နေသူကလေလေလှုပ်တယ်စပားပွေးစားနွားပွေးစားလေးလှုပ်တယ်ဆိုတော့ကိုရင်ကိုကြောင်းထားနိုင်နေသူမရှိတော့ကိုရင်ကိုကြောင်းဆက်ထားဖို့ကမလွယ်တော့ဘူးဆရာတို့စီမှာပဲလောကုတ္တရာစာပေကိုတင် जा ပြီးနေရခေပေတော့ဟုမျက်ရည်ဆက်လက်ဖြင့်ပြောရှာလေ၏ကျွန်ုပ်သည်ကျွန်ုပ်၏မိခင်၏အခက်ခဲကိုကောင်းစွာနားလေ၏ထို့ကြောင့်တခါမှကြီးစိတ်ချလက်ချသွားပါတိလရှင်ဝတ်တယ်ဆိုတော့လေကောင်းပါတယ်ကိုရင်အတွက်ဘာမှမပူပါနဲ့အခုကိုရင်ဖြေထားတာကခွန်းတန်းဖြေထားတာအောင်ရင်မြေတိုင်းစီတို့ရပါတယ်ပြီးတော့ပလိတ်ဘက်မှာဆိုရင်ဆက်ကြောင်းတောင်တက်လို့ရပါသေးတယ်ဆက်ကြောင်းတက်ရင်ရာဇဝဲအုပ်တို့ဘာတို့ဖြစ်နိုင်တာပေါ့တခါမှကြီးရေဒီတော့ကိုရင်ကောင်းစားတဲ့တနေ့ကျရင်တကားမကြီးကိုလာခေါ်မယ်အဲ့ဒီခါကျရင်သီလရှင်ကထွက်ချင်လဲထွက်ပေါ်ဟုကျွန်ုပ်ကပြောလိုက်လေလျင်ကျွန်ုပ်၏မိခင်ကြီးသည်ကျွန်ုပ်ကိုဖိတ်၍ကျူးကျပါအောင်ငိုလေတော့သည်ကျွန်ုပ်၏မိခင်ကြီးသည်သူပြောသည့်အတိုင်းအိမ်ဝိုင်းကလေးကိုရောင်းပစ်လိုက်သည်လေခွက်နဲ့လှင်းနှွားများကိုလည်းရောင်းပစ်လိုက်သည်ပြီးလျင်ကျွန်ုပ်အားဆရာတို့ထံတွင်ထက်မှန်အနှင်ကသခိုင်းချောင်ကိုထွက်ခွာသွားလေတော့သည်ဥရွှေယူပြောပြသည့်အိယာဝင်ပုံပြင်သို့မဟုတ်ခနန်းကိုလုံးအကြောင်းကျွန်ုပ်သည်စိတ်ဒုက္ခကြောင်း၌ပင်ကိုရင်ဆက်၍ဝင်နေလေ၏ဥရွှေယူမှပဲကျောင်းမှပင်ရှိသည်သဖြင့်ညအချိန်များတွင်ကျွန်ုပ်နဲ့စကားပြောခွင့်ရလေသည်တနေ့တွင်ဥရွှေယူကကိုရင်တက်ပြီးခွန်းတန်းဖြည့်ထားတာအောင်နေဆိုရင်ဘာလို့မလဲဟုကျွန်ုပ်အားမေးလေ၏ထိုအခါကျွန်ုပ်ကတကားကြီးဥရွှေယူရေကျုပ်ကဒါကိုစိတ်ဝင်စားပါဘူးကျုပ်ကမွေအလံပေတင်မယ်ပြီးတော့ကျုပ်ဖေကိုတက်ပြတဲ့မွေတွေကိုနှိပ်စက်မယ်ဟုပြောလိုက်လေရာဥရွှေယူကအိုးအိုးကိုရင်တက်ပြီးမှကဒါလို့စိတ်တိုက်မျိုးရှိတာကိုဒါဟာလက်စားချေတဲ့စိတ်အင်္ဂလိပ်လို revenge လို့ခေါ်တယ်။ဒါပေမဲ့လောကမှာအဲ့လိုမခံကျင်စိတ်ကြီးမားတဲ့သူတွေမှာလဲထွန်းထွန်းပေါက်ပေါက်ဖြစ်တတ်တယ်။ဘာပဲဖြစ်ဖြစ်လေမွေတွေကိုတော့လက်စားမချေပါနဲ့တော့ကိုရင်အဖေကိုကြိုက်တဲ့မွေဟောက်လဲကိုရင်အဖေရိုက်တတ်လို့သေသွားပြီပဲ။မဆိုင်တဲ့မွေတွေကိုတော့ဒုက္ခမပေးပါနဲ့တော့ဤတော့ပြောလေ၏။နေစမ်းမအောင်တကားကြီးရဲ့လောကကြီးမှာမွေတွေကဘာဖြစ်လို့ရှိနေရတာတုံးအစိတ်တွေကဘာလို့ပြင်းထန်နေရတာတုံးသူတို့မရှိရင်သိတ်ကောင်းမှာပဲဟုကျွန်ုပ်ကပြောလိုက်လေရာဥရွှေယူကလောကကြီးမှာရှိတဲ့လူတွေအားလုံးမေတ္တာတရားပြည့်ဝလာရင်မွေတွေမှာအစိတ်ရှိတော့မှာမဟုတ်ဘူးမွေတွေမှာအစိတ်တွေရှိနေတယ်ဆိုတာလောကကြီးမှာရှိတဲ့လူတွေမေတ္တာတရားတွေမပြည့်ဝသေးလို့ပဲဒီတော့မွေးဆိုတာမေတ္တာတရားရဲ့ balance ပဲ balance ဆိုတာချိန်သားကြိုက်အောင်
လောက်ပေးတာကိုပြောတာဟုပြောလေ။ညရှိတ်များတွင်ဥရွှေရိုးသည်တော်တော်နဲ့မအိပ်တက်ပြီးညနေသည့်အထိစာရင်းနေတတ်သည်တွက်ချက်နေတတ်သည်။ထို့ကြောင့်ကျွန်ုပ်သည်ရင်းနှွေးချမ်းကိုမပြတ်ကြိုပေးသည်။ဥရွှေရိုးပြောပြသည့်အိယာဝင်ပုံပြင်သို့မဟုတ်ဂနန်းကိုလုံးအကြောင်းကိုလက်ဖက်ချောင်းနိုင်နိုင်ခဲ့၍ရင်နွေးကြရများတလုံးပြီးတလုံးချပေးရင်နားထောင်နေသည်ဥချွေယူသည်ကျွန်ုပ်အားလွန်စွာကျေးဇူးတင်လေသည်ထို့ကြောင့်ကိုရင်သက်ပြင်းကိုပြန်ပြီးတော့ကျေးဇူးပြုအောင်မဲဟုပြောလေ၏တခြားကျေးဇူးတွေမပြုပါနဲ့တကားကြီးရဲ့ဖြစ်နိုင်ရင်ခမားအင်္ဂလိပ်ကနန်းပေတင်ကလေးကိုပဲကျုပ်ကိုတင်ပြပေးခဲ့ပါဗျာကျုပ်ရဲ့ရှေ့ရီကလေးကိုပဲကျုပ်ကိုတင်ပြပေးခဲ့ပါကျုပ်ရဲ့ရှေ့ရီကိုကျုပ်ကသာကျုပ်တွက်ပြီးကြိုပြီးတော့တွက်ချက်ထားရတာပေါ့ဟုကျွန်ုပ်ကပြောလိုက်လေရာဦးရွှေရိုးကရပါတယ်ကိုရင်သက်ပြင်းကိုပြခဲ့ပေးမှာပေါ့ဟုပြောလေ၏ဦးရွှေရိုးသည်ဂတိတည်သူဖြစ်လေသည်သူ၏ဂတိတိုင်းညအချိန်ကိုရောက်သောအခါ၌သူသည်ကျွန်ုပ်အားကနန်းပေတင်ပညာရပ်များကိုတင်ပြပေးလေ၏တင်ပြသည်ဆိုရာ၌စာသင်တကိတို့တင်သည်မဟုတ်ပုံပြင်ကြိုက်သောကလေးအားလူကြီးတူကပုံပြင်ပြောနေတကယ်သို့ပြောပြတင်ကြားပေးခြင်းဖြစ်လေသည်ကျွန်ုပ်သည်ညစဉ်ညတိုင်းဥရွှေရိုး၏ပုံပြင်များကိုနားထောင်ရသည်သို့မဟုတ်ဥရွှေရိုး၏ဂနန်းပေတင်ကိုသင်ယူလေ့လာခွင့်ရခဲ့လေ၏တညတစ်နိုင်ဥရွှေရိုးသည်ရင်းနှွေးချမ်းတစ်ခွက်ကိုတောက်ပြီးနောက်ကျွန်ုပ်အားကိုရင်သက်ပြင်းကိုပုံပြင်လေးတစ်ပုဒ်ပြောပြအောင်မေးဟိုရှိရှိတုန်းကရောမပြည်မှာနီရိုးဆိုတဲ့ဘယင်ကြီးတစ်ပါးဟာအုပ်ချုပ်တယ်။တနေ့မှာဘယင်ကြီးစီကိုမိမကြီးတယောက်ရောက်လာတယ်။အဲ့ဒီမိမကြီးရဲ့နာမည်ကတာကွင်စီတဲ့။အဲ့ဒီမိမကြီးဟာနီရိုးဘယင်ကြီးကိုစားအုပ်၃အုပ်ကို300နဲ့ဝယ်ဖို့လာပြီးတော့ရောင်းတယ်။ဒီမှာဘယင်ကြီးကမဝယ်ဘူးလို့လေပြောလိုက်ရောသူ့စားအုပ်၃အုပ်အနက်၂အုပ်ကိုမီးရှို့လိုက်ပြီးတအုပ်ကိုပြန်ယူသွားတယ်။တနှစ်လောက်ကြာတဲ့အခါမှာတော့မိန်းမကြီးဟာပြန်ရောက်လာရောကျန်တဲ့စာအုပ်ကို3000နဲ့ရောင်းမယ်လို့ပြောတယ်။အဲ့ဒါကိုလေဘယင်ကြီးကမဝယ်ဘူးလို့ပြောပြန်ရောဒီခါမှာတာကွင်စီကစာအုပ်ရဲ့တဝက်ကိုဖြဲပြီးတော့မီးရှို့ပစ်တယ်တဝက်ကိုပြန်ယူသွားတယ်။တနှစ်လောက်ကြာတော့အဲ့ဒီတာကွင်စီဆိုတဲ့မိန်းမကြီးဟာပြန်ရောက်လာပြန်ရောရောက်လာတော့ကျန်တဲ့တဝက်ကို3000နဲ့ရောင်းမယ်လို့ပြောတယ်ဘယင်ကလည်းမဝယ်ဘူးလို့ပြောပြန်တယ်။ဒီခါမှာကြံတဲ့တဝက်ကိုဆွဲဆုပ်ပြီးမီးရှို့ပြန်တယ်။ပြီးတော့ကြံနာကိုယူသွားတယ်။နောက်နှစ်မှာပြန်ပြီးရောက်လာတယ်။ဘယင်ကလည်းကြံတဲ့အစိုက်ပိုင်းကို3သိန်းနဲ့ရောင်းမယ်လို့ပြောတယ်။ဘယင်ကမဝယ်ဘူးလို့ပြောတယ်။မိမကြီးတာကွင်စီကစာရွက်ရဲ့တဝက်ကိုမီးရှို့ပြီးစိတ်ဆိုးမှန်ဆိုးနဲ့ပြန်သွားတယ်။နောက်တစ်နှစ်မှာမိမကြီးဟာပြန်ပြီးတော့ရောက်လာတယ်။ကျန်တဲ့စာရွက်အပိုင်းကလေးတွေကို6သိန်းနဲ့ရောင်းမယ်လို့ပြောတယ်။ဘယင်ကြီးဟာဘယ်လိုဖြစ်တယ်မသိဘူး။ဝယ်ခြင်းစိတ်ပေါက်လာတယ်။အဲ့ဒါနဲ့ပဲတာကွင်စီဆိုတဲ့မိန်းမကြီးကိုငွေ6သိန်းပေးပြီးကျန်တဲ့စာရွက်ကလေးကိုဝယ်လိုက်တယ်။ပြီးတော့ဘယင်ကဖတ်ကြည့်လိုက်တယ်။စာရွက်ကလည်းများများဆဆမရှိတော့ဘူး။နှစ်ရွက်ပဲကျန်တော့တာ။အဲ့ဒီနှစ်ရွက်မှာဘာတွေရေးထားတယ်လဲဆိုရင်တော့လူတယောက်ရဲ့မွေးတဲ့ကလေးကိုပေါင်းလိုက်ပါကနန်းနှလုံးရတဲ့အထိပေါင်းရမယ်တဲ့အဲ့ဒီကနန်းနှလုံးရဲ့မွေးတဲ့ကလေးကိုပြန်ပြီးတော့ပေါင်းပါတဲ့အဲ့ဒါအဲ့ဒီလူရဲ့ဘဝမှာအပြောင်းလဲကြီးကြီးမားမားဖြစ်မဲ့နှစ်ပဲတဲ့ဒီနီးဟာတိတ်ပြီးတော့မှန်တယ်တိလေတိကြတယ်အဲ့ဒီနီးကိုငါတို့ကနန်းပေတင်ဆရာတွေကတာကွင်စီနီးလို့အဖွားကြီးကိုဂုံပြတဲ့အနေနဲ့ခေါ်ကြတယ်ကွယ်ဟုဥရွှေယောကပြောလိုက်လေသည်ကျွန်ုပ်သည်မေးချင်စိတ်များတဖွာဖွာပေါ်လာ၏ကိုရင်တိတ်ပြီးတော့နားမရှင်းဘူးတကားကြီးရဲ့ဤသို့ပြောလျာဥရွှေယောကဂိုရင်ကြီးဆေးပြင်းလိုက်ကိုမင်းကြီးရဲ့နဲ့ကိုရင်တက်ပြင်းရင်တာကွင်စီနီးကမပြီးသေးဘူးလေဆက်ပြီးတော့ပြောရအောင်မဟုပြန်၍ပြောလေ၏တို့ရတွင်ကျွန်ုပ်ကဆက်မပြောပါနဲ့တကားကြီးအခုပြောတဲ့အထီးပဲကျုပ်ကိုရှင်းပြစမ်းပါအောင်ဟုပူဇော်လေသဖြင့်ဥရွှေရိုးကကဲကိုရင်သက်ပြင်းရဲ့မွေးတဲ့ကလေးဟာ1930ခုမဟုတ်လားဒ
ဒီတော့တစ်အပေါင်းကိုအပေါင်းသုံးအပေါင်းတစ်ညီမြချင်း14ရတယ်အဲ့ဒီ14ကို1931မှာပေါင်းလိုက်တော့1945ဖြစ်တယ်မဟုတ်လားဒီခုနှစ်မှာကိုရင်တက်ပြင်းရဲ့ပထမဦးဆုံးကြီးကြီးမားမားပြောင်းလဲမဲ့နှစ်ပေါ်ဟုပြောလိုက်လေရာကျွန်ုပ်ကကေ1945ဆိုတာနောက်နှစ်ပေါ်တကဦးရွှေရွရဲ့ဟုပြောလေရာဦးရွှေရွကဖြစ်နိုင်တာပေါ့ကိုရင်တက်ပြင်းရဲ့ဖခင်ကြီးပိုးထီလိုဆုံးလေတော့ကျောင်းကဆက်ပြီးမတက်ရတော့ဘူးမဟုတ်လားကိုရင်ဝိရကအမြဲဝိရတော့မယ်မဟုတ်လားအဲ့ဒါကိုရင်တက်ပြင်းဘဝဟာနောက်နှစ်မှာပထမဦးဆုံးအကြီးမားဆုံးပြောင်းလဲဖြစ်တော့မယ်ဆိုတာသိကြနေပြီမဟုတ်လားဟုဦးရွှေရွကပြောလေ၏ကျွန်ုပ်ဒီခေါင်းကိုတဆက်ဆက်နှိမ့်နေမိသည်ထို့နောက်ကျွန်ုပ်ကသိမ့်မှန်တာပဲတကားကြီးရွှေရွဒီတာကွင်စည်းဆိုတဲ့မိန်းမကြီးစီကဘယင်ကြီးဟာဘာဖြစ်လို့များစားအုပ်တွေအကုန်ကိုမဝယ်တာလဲအခုတော့နှစ်ရွက်သေးကြံနေဒီဘယင်ဟာလေအတော့ကိုစိုးတဲ့ဘယင်ပါပဲဟုပြောမိလေ၏ထို့ခါဦးရွှေရွကမပြီးသေးဘူးကိုရင်တက်ပြင်းရဲ့1945ခုနှစ်မှာပထမအပြောင်းလဲဖြစ်မယ်ဆိုတာသိပြီမဟုတ်လားဒုတိယအပြောင်းလဲကတော့ဘယ်လိုဖြစ်မလဲသိချင်ရင်ပထမအပြောင်းလဲနှစ်ဖြစ်တဲ့တက်ဂရီရဲ့နောက်ဆုံးနှလုံးကိုပေါင်းပြီးတစ်လုံးလေးဖြစ်အောင်လုပ်ရတယ်ပြီးတော့ပထမအပြောင်းလဲတက်ဂရီတင်းမှာပြန်ပြီးပေါင်းထည့်ရတယ်အဲ့ဒါဒုတိယအပြောင်းလဲဖြစ်မဲ့နှစ်ပဲဟုပြောလေ၏ကျွန်ုပ်ဒီခေါင်းရှုပ်သွားရ၏တကကြီးရေတကကြီးဟာကမျက်စိကိုလဲသွားတာပဲကိုရင်ဖြင့်နားမလဲပါဘူးနမူနာနဲ့ရှင်းပြစမ်းပါဟုပြောလေရာဦးရွှေရူကဒီလိုလေးကိုရင်တက်ပြင်းရဲ့ကိုရင်တက်ပြင်းရဲ့ဘဝရဲ့ပထမဦးဆုံးအပြောင်းလဲဟာ1945မဟုတ်လားတက်ဂရီရဲ့နောက်ဆုံးအလုံးကိုပေါင်းရင်တော့45ကိုပေါင်းလိုက်ပေါ့ဒီတော့ကိုရတယ်မဟုတ်လားအဲ့ဒီကိုကို1945နဲ့ပေါင်းလိုက်ရင်တော့ကိုရင်တက်ပြင်းရဲ့ဒုတိယအပြောင်းလဲဖြစ်မဲ့နှစ်ပေါ်ဟုပြောလိုက်လေလျင်ကျွန်ုပ်သည်ကျွန်ုပ်ဘဝ၏ပထမဦးဆုံးအပြောင်းလဲဖြစ်သည့်1945ခုနှစ်တွင်ကိုကိုပေါင်းထည့်လိုက်လျာ1954ကိုရလေသည်ထို့ကြောင့်ကျွန်ုပ်ကတကားကြီးဦးရွှေရွ1954ခုနှစ်ကကိုရင်ဘဝဒုတိယအကြိမ်ထူးထူးခြားခြားပြောင်းလဲမဲ့နှစ်ပါပဲဟုပြောလိုက်လေလျင်ဦးရွှေရွကမှန်တာပေါ့ကိုရင်ရင်ဒီနှစ်မှာကိုရင်ရင်ဘဝဒုတိယအကြိမ်ထူးထူးခြားခြားပြောင်းလဲမဲ့နှစ်ဖြစ်တယ်ဒီလိုပဲတတိယအကြိမ်အပြောင်းလဲကိုသိချင်ရင်လည်းဒုတိယအကြိမ်အပြောင်းလဲရဲ့နောက်ဆုံးကနန်းနှစ်ခုကိုပေါင်းပြီးထည့်လိုက်ရုံပေါ့ဟုပြောလေ၏ထို့ကြောင့်ကျွန်ုပ်သည်ဒုတိယအကြိမ်ပြောင်းလဲနှစ်ဖြစ်သော1954ခုမှနောက်ဆုံးနှလုံးဖြစ်သော94ကိုပေါင်းလိုက်လေရာကိုရလေ၏ထို့ကိုကို1954ခုတွင်ထိုင်း၍ပေါင်းလိုက်လေရာ1963ကိုရလေ၏ထို့ကြောင့်ကျွန်ုပ်ကတကကြီးရေတတိယအကြိမ်အပြောင်းလဲဖြစ်မဲ့နေ့ဟာ1963ဆိုပါလားဟုပြောလိုက်လေရာဟုတ်ပါရဲ့ကိုရင်တက်ပြီဒီတိုင်းပေါင်းသွားရင်တက်တက်လုံးမှာအပြောင်းအလဲကြီးကြီးမားမားဖြစ်မဲ့နှစ်တည်းထွက်လာတော့တာပေါ့မယုံရင်ပေါင်းကြည့်လေဟုဆိုသည်ဖြင့်ကျွန်ုပ်လည်းအောက်ပါအတိုင်းပေါင်းကြည့်ရလေ၏ဦးရွှေရိုးသည်ကျွန်ုပ်ပေါင်းထားသောဇရာကိုကြည့်ပြီးနောက်မှန်နေကိုရင်တက်ပြီးကံအားလျော်စွာနောက်ဆုံးနှလုံးပေါင်းခြင်းဟာကိုကြီးစက်တိုက်ဖြစ်လို့ကိုဖြစ်သွားတာနော်လူတိုင်းတလူမဖြစ်ဘူးပထမအချိန်အပြောင်းအလဲတွက်တဲ့ခါမှာတော့ကနန်းနှလုံးနဲ့ပေါင်းရမှာနော်နောက်တစ်ချိန်ဒီကြတော့တက်ဂရီရဲ့နောက်ဆုံးကနန်းနှလုံးကိုတလုံးလေးဖြစ်အောင်လုပ်ပြီးပေါင်းရမှာနော်အဲ့ဒါကိုသတိထားဖို့လိုမဲဟုမှားကြလေ၏ထိုအခါကျွန်ုပ်ကအင်းတကကြီးရေရိုးမမျိုးကမိမကြီးရဲ့တွင့်ဒီကတော့တယ်လင်းနေရကြပါလားဟုပြောလိုက်လေရာဦးရွှေရိုးသည်ကျွန်ုပ်၏စကားကိုသဘောကျ၍တဟားဟားရှည်နေတော့လေ၏